မီးပညာဆိုင်ရာလုပ်ငန်းဝင်တွေမှာလက်တွေ့လုပ်ကိုင်နေတဲ့လူငယ်တချို့ရဲ့လုပ်ငန်းဝင်ဆိုင်ရာအတွေ့အကြုံအခြေအနေတွေကိုရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်တော်နာမည်ကတော့အောင်မျိုးကျော်ပါ။အဲကျွန်တော်အခုလက်ရှိလုပ်နေတာကတော့ KSD Engineering Service Group တစ်ခုမှာပဲကျွန်တော်လုပ်နေပါတယ်။ကျွန်တော်ရာထူးကတော့ဟိုပါပေါ့ supervisor ပါပဲ။ supervisor လုပ်နေတယ်။အခုလောလောဆယ်ကတော့ဒီမှာပဲအဲ့လိုကို transformer လိုက်ဆင်တယ်။လုပ်ငန်းဆောင်ပေါ့ installation မှန်သမျှအကုန်လုံးကျွန်တော်လိုက်လုပ်နေပါတယ်။ကျွန်တော်ဒီပြောပြရင်တော့အခုခေတ်ကဘယ်လိုဖြစ်နေလဲဆိုတော့လူငယ်ပိုင်းတွေကလည်းသူတို့ရဲ့ပညာမာနလို့ပဲခေါ်ရမလားအဲ့လိုမျိုးပေါ့ဟိုစပြီးလုပ်ငန်းဝင်နေစဝင်နေခြင်းလို့ရှိလို့ရှင်ပြီးပိုက်ဆံအများကြီးလိုချင်ကြတယ်ဒါမဲ့သူတို့ရလာမယ့်ပညာရပ်ကိုသူတို့မသိလိုက်ဘူးအဲ့တော့ဘာဖြစ်လာလဲဆိုတော့အခုလုပ်ငန်းရှင်တွေကလည်းမြန်မာနိုင်ငံလုပ်ငန်းရှင်တွေဘာဖြစ်လာလဲဆိုတော့ဟိုအလုပ်ကတော့များများလုပ်ရှင်တယ်လာတော့နည်းနည်းပဲပြီးရှင်တယ်အဲဒါမဲ့ဒီဘက်ကလေးတွေပြန်ကြည့်ရတော့ကလေးတွေကလည်းအကြောင်းအတက်ထားရတယ်သူတို့ရဲ့ပိုက်ဆံအများကြီးလိုချင်တယ်။ဒါပေမဲ့ကလေးတွေကလည်းမကြည့်ဘူး။ဒီလိုကြောင်းနေတက်ပြီးပညာရေးခါမှာဒါလိုစီးဘူးမယ်။ကိုကျွမ်းကျင်လာလို့ရှိလို့ရှိရင်ဟိုပညာရေးတစ်ခုပေါ့။အခုတစ်ခုနာမှာလုပ်ငန်းဝင်တစ်ခုမှလုပ်မယ်။အဲ့ဒီလုပ်ငန်းဝင်တွေကအကြောင်းအရာကိုမကျွမ်းကျင်ဘဲနဲ့တော့ဟိုလာစားဆိုတော့တိုးမလာဘူး။အဲ့တော့ကိုကလည်းလိုက်လုပ်မယ်။လှုပ်လာပြီ။အစင်းနဲ့ကိုကလည်းတင်တန်းလေးတက်ပြီးသူတို့တက်ပြီးလှုပ်လို့တက်လာမယ်ဆိုလို့ရှိရင်တော့သူ့အခြေအနေနဲ့သူ့အချိန်ကားပေါ့ကွာ။အခုဆိုရင်ဒီပွင့်လင်းမြင်လာလာပြီ။ကုမ္ပဏီလည်းအခုတော်တော်များများelectrical လုပ်တဲ့အားတွေအများကြီးပါပဲ group တွေလည်းအများကြီးပဲထွက်လာပြီကျွန်တော်အထင်တော့လုပ်ငန်းကိုကျွမ်းကျင်အောင်အကောင်းဆုံးလေ့လာစီးဘူးစီးဘူးလို့ရှိလို့ရှိရင်တကယ်လို့ကိုတက်သွားပြီဆိုတော့လာစာမတိုးဘူးဆိုတော့လာစာဘိုင်းဆိုင်ရာတွေပါတွေပေါ့ငွေကြီးဘိုင်းဆိုင်ရာတွေကဒါကသူ့အောင်အလိုလိုဖြစ်လာမယ်ကျွန်တော်ထင်တယ်ကျွန်တော်လည်းငွေကတော့အတများလုပ်ပါလို့ဟုတ်တယ်အစားတော့လုပ်တော့ကျွန်တော်တို့လာစာဘာမှမရဘူးကျွန်တော်စပြီးလုပ်တော့မှ 9,000 ပဲလောက်ပဲကျွန်တော်ရတယ်အခုကျွန်တော်3လလောက်လုပ်တယ်3လလောက်တော့တစ်ခါတိုးတယ်နှစ်ခါတိုး3ခါကျွန်တော်အခုတနည်းကြော်ဝါကြီးပေါ့ကျွန်တော်တနည်းကြော်ဝါကြီးကျွန်တော်လာစားဈေးငင်းကျွန်တော်နှစ်သိန်းရတယ်ကျွန်တော်အခုလက်ရှိလုပ်နေတာကတော့ဒါဟိုပါပေါ့ transformer ဆိုဒါတော့ dropper ဆင်းတယ်လို့ခေါ်တာပေါ့ကျွန်တော်အခုဆို insulated wire ကိုကျွန်တော် cable လိုက်ရိုက်တယ် ferment tube နဲ့ cable လိုက်ရိုက်နေတာကျွန်တော်ပြောချင်တာကတော့ကိုတကယ်ဖြစ်ရှင်တယ်ကိုတကယ်တိုက်ရှင်တယ်ကိုတကယ်လှုပ်ရှင်တယ်လို့စိတ်ဆန္ဒရှိလို့ရှင်တော့ဖြစ်နိုင်ပါတယ်။သိပ္ပံပညာရှင်အက်ဒီဆင်တော်မှပဲကျောင်းနေခဲ့တာသူအများကြီးနေခဲ့တာမဟုတ်ဘူးလေ။ဘွယ်ကြီးလည်းရခဲ့တာခဲ့တာမဟုတ်တာပဲ။ကျွန်တော်ပြောချင်တာကတော့ကိုလှုပ်ရှင်တယ်ကိုတိုက်ရှင်တယ်ဆိုလို့ရှင်တော့တင်တန်းလေးကိုတစ်ဖက်တစ်လမ်းအတက်တက်ပြီးလို့ရှင်လုပ်ငန်းဝင်တွေမှာကိုအလုပ်လို့ဟိုတင်တန်းကဘွယ်ရွာတာနဲ့များကိုဒီလုပ်ငန်းလေးကိုလှုပ်ကျွမ်းကျင်လာလို့ရှင်ကိုလည်းအင်ဂျင်နီယာကောင်းဖြစ်နိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်တို့ဆိုလို့ရှိရင်ဆေးပြီးရဲ့ site တခုတည်းကိုသွားမယ်ဆိုရင်အရေးကြီးတာကပုံမှန်ရောင်မြန်အရင်ရှိရမယ်ဆေးပြီးအထုပ်ကြီးက handman ရှိရမယ်ဆေးပြီးယူရှိရမယ်ကပတ်ရှိရမယ်တော့အမြင့်တက်မယ်ဆိုလို့ရှိရင်ကပတ်ပတ်ထားတာပို့ပြီးတော့ကောင်းတယ်ဘာလို့လဲဆိုတော့တခုပြုတ်ကြမယ်ဆိုကပတ်ကကိုယ်ထိန်းတယ်ဆေးပြီးတော့ handman ဆိုလို့ရှိလို့ရှိရင်လည်းအခုဟိုပါပေါ့အပေါ်တခုကက
ဟိုအရာဝတ္ထုတစ်ခုပြုတ်ကြလာမှာဆိုလို့ရှိရင်ဒီဟဲမတ်ရှိတဲ့အတွက်ခေါင်းဥကောင်းမထိခိုက်နိုင်ဘူး save you စီးခြင်းအပြင်တော့ဘာဖြစ်လဲဆိုတော့တောင်းနံညက်ထားလို့ပြိတာလို့ဘာလို့ပေါ့ကျွန်တော်ဒီ save you ရဲ့ထိတ်မှာဟိုအပေါ်မှာအားမတန်ချက်ကာမျိုးကကာတော့6လောက်တွေပါလေထိခိုက်တာ6လောက်ချီတဲ့ထိတ်လေးပါလေထိမိုက်တာကိုကာဝယ်ပါတယ်အလုတ်ကင်ရှားပါမှုကနေတဆင်းဖြစ်တယ်လို့လည်းကျွန်တော်ကထင်ပါတယ်။အလုတ်ကင်ရှားပါတဲ့အခါကျတော့နောက်ပြီးတဲ့ကြွညင်လုပ်တာဘာဖြစ်လို့မဖြစ်လာရလဲဆိုတော့ဒီအလုတ်သမားတွေဟာလုပ်ငန်းဝင်တဲ့ direct ထိစပ်မှုထိတွေ့ခွင့်မရှိနိုင်လို့ပဲ။အဲ့တော့အဲ့လိုမျိုးထိစပ်လို့ရအောင်ထိတွေ့ခွင့်ရှိလို့ရှိရအောင် vocation ဆိုတဲ့ဒီ engineeringနဲ့အသက်မွေးဝမ်းကြောင်းပြုလို့ရတဲ့ဒီ gap ကြီးတစ်ခုပေါ်ပေါက်လာတဲ့အတွက်ကြောင့်မို့လို့ဒီကနေရရှိလာတဲ့ certificate ပဲဖြစ်ဖြစ် diploma ပဲဖြစ်ဖြစ်ဒါသူ level ကြီးဒါတော့အများကြီးရှိရပါဘောနော်ဒါကိုလိုက်နိုင်တဲ့ level အလျောက်လိုက်ပြီးတော့အဲ့ဒီကနေမှတစ်ဆင့်အသက်မွေးဝမ်းကြောင်းပြုမယ်ဆိုလို့ရှိရင်ဒီအလုံးလို့ရတာလဲပို့ပြီးတော့လွယ်ကူပါတယ်နောက်ပြီးတော့လုပ်ငန်းဝင်ကိုလည်းသူတို့ကနေတဆင့်တခါတည်းရောက်သွားနိုင်တယ်နောက်ပြီးတဲ့အခါကျတော့အဲ့ဒီလုပ်ငန်းအဲ့ဒီ gap ကြီးတစ်ခုကနေတင်ပေးလိုက်တဲ့ဒီအတွေ့အခေါ်တွေအတွေ့အကြုံတွေကနေတဆင့်အဲ့ဒါကိုကျိုးရိုးသားသားကျိုးစားစားအသုံးချပြီးလို့ရှိလို့ရှင်ကျွန်တော်တို့ကျွမ်းကျင်တဲ့စပေးဝါကာတယောက်ဖြစ်အောင်လို့လှုပ်ဆောင်နိုင်ပါ